왜 그걸 라바니에 리워 찾고 뛰쳐라 마 라라이다 쳔이 병래 떠라네 냐 तमीले ရေရောက် တော့ လှ လာ ပြီ ပဲ ပဲ ရောက် ရောက် မမ လို့ ပဲ လှ နေ ခြင်း ਨੇ ဆို ရင် အလှ တရား အတွက် အဓိက လိုအပ် ချက် ဖြစ် တဲ့ collagen omega 3 ရောမှု ကို ကာကွယ် ပေး တယ် antioxidant တွေ အခြား တန်ဖိုးကြီး အဟာရ များ က ပေါင်း ဆက် ပါဝင် တဲ့ fish oil အမြဲ တောင်း လှ ပြီး လှ နေ မှာ ပေါ့ ဒါ ကြောင့် မမ fish oil တနေ့ နှလုံး ပုံမှန် တောက် ဖြစ် တာ ပေါ့ အမြဲ fish oil ဆောင်းထားမှာ ပဲ တမှုထူးခြားသော သဘာဝရဲ့ အလှ တက်စာ fish oil zifam